ထမဆုံးချင်းအမျိုးသားနေ့ကိုဘယ်မြို့မှာကျင်းပခဲ့သလဲဖေဖော်ဝါရီလ20ရက်နေ့ကိုဘာကြောင့်ချင်းအမျိုးသားနေ့အဖြစ်သတ်မှတ်ခဲ့ကြသလဲ Welcome to all friends from the beauty ocean land. This place is where everyone resides in this era. Let's all exchange different perspectives together. အားလုံးပဲမင်္ဂလာပါ The Beauty of Chinlanka နဲ့ပြန်လည်ကြိုဆိုပါရစေဖေဖော်ဝါရီ20ရက်ဟာချင်းအမျိုးသားနေ့ဖြစ်ပါတယ်ပထမဆုံးချင်းအမျိုးသားနေ့ကျင်းပခဲ့မြို့ဟာချင်းပြည်နယ်မင်းတပ်မြို့မှာ1950ခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှာပထမဆုံးကြိမ်ဖြစ်စတင်ကျင်းပခဲ့တာဖြစ်ပါတယ်1948ခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှာဖလန်းမြို့မှာပထမဆုံးကျင်းပခဲ့တဲ့ချင်းအမျိုးသားညီလာခံကိုအခြေခံပြီးချင်းအမျိုးသားနေ့ကိုကျင်းပခဲ့ကြပါတယ်1948ညီလာခံမှာမျိုးရိုးစင်ဆက်ကျင့်သုံးလာခဲ့တဲ့တိုက်သူကြီးစနစ်ပရိတရားစနစ်ကိုဖျက်သိမ်းပြီးဒီမိုကရေစီစနစ်နဲ့အုပ်ချုပ်ဖို့ဆုံးဖြတ်ခဲ့ကြတာပါအဲ့ဒီသမိုင်းဝင်နေ့ရက်ကိုအထိမ်းအမှတ်ပြုတဲ့အနေနဲ့1950အောက်တိုဘာကိုချင်းရေးရာကောင်စီညီလာခံကနေချင်းအမျိုးသားနေ့အဖြစ်တရားဝင်အတည်ပြုသတ်မှတ်ခဲ့ပါတယ်ပထမဆုံးမင်းတပ်မြို့မှာကြီးကျယ်ခမ်းနားစွာကျင်းပခဲ့တဲ့ချင်းအမျိုးသားနေ့အခမ်းအနားကိုနိုင်ငံတော်ဝန်ကြီးချုပ်ဦးနုကိုယ်တိုင်တက်ရောက်ဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ် Welcome to all friends from the beauty